အချင်းလေးကိုဆိုပြတာပေါ့ဒါပေမဲ့ဟိုဒါပေမဲ့ဟိုမခိုင်းစမှာတော့ပူအောင်မြင်လို့ပြောမှာပေါ့နော်ဟိုအဲလိုဆိုဆိုတချင်းတပုတ်အသက်ရှင်နေတယ်ဆိုတော့ကိုတော့ကျင်းတတ်တာပေါ့နောက်ပြီးတော့ဒီလိုကိုတော့ဟိုကိုဆိုတာပဲဖြစ်ဖြစ်ကိုရေးတဲ့ရှင်ပဲဖြစ်ဖြစ်အဲ့လိုဖွင့်တန်ကြရဲသူများကြက်တယ်လို့ပြောရင်ကိုတော့အဲ့ပုံမှာကျင်းတတ်အဲ့ပီတိပေါ့အဲ့ပီတိကိုတော့ဘာလို့မတော့မလဲနိုင်ဘူးကျင်းတတ်ရတာမြင်လို့ပါတာကိုပေါ်တော့လူနဲ့တိသွားတာပေါ့နော်ကိုဒီတခြင်းလောကဒီနိမတခြင်းလောကမှာကိုရက်တိဖို့အတွက်ဖြစ်လာတဲ့ခြင်းတော့အမြင့်ဆုံးပါပေါ့အမြင့်ဆုံးမှာတခြင်းကတော့ကိုနဲ့တွဲမိသွားတဲ့ဘောတော့ရှိတာပေါ့နော်အဒါတော့ကိုဟိုကိုအနေနဲ့ဟိုကိုလူတိစေတဲ့အားပေါ့ရေးတဲ့မှာဆိုရင်တော့အဲကိုဟိုဟာတော်တော်ရေးပါတယ်ကိုတင်တာမော်တို့အဲ့လိုဆိုပါလေရေးပေးဘူးတယ်အဲ့လိုလိန်မော်သီးပေါ့နော်ဟောစစ်သွေးရေးပေးဘူးတယ်ဒါပေမဲ့အဲ့ထဲမှာမှဟိုကိုရဲထဲမှာလူတိရဲ့တခြင်းဆိုရင်တော့မျိုးရဲ့လမ်းမိုက်ညာပေါ့အဲ့ဒါကတော့ဟိုလူတိရဲ့တခြင်းပေါ့နော်နောက်တစ်ခါဟိုတိန်တဲ့နှစ်သမီးပေါ့တိန်တွေကိုစီးပြီးပါညာပေါ့အဲ့အချင်းကတော့တော်တော်များများပြန်ဆိုသွားကြတယ်ဟိုအားလုံးပေါ့နော်ဟိုတင်သာမောတော့အဓိကတော့ရတိပြုံပေါ့ဒါပြောအဲ့အခုဆိုလဲကိုဟိုရာလုံးနဲ့ကိုယ်နဲ့ပြန်ဆိုရတာပေါ့ဆိုအဲ့တခြင်းကတော့အဲ့တခြင်းနှစ်ပုတ်ကတော့ပြည့်တဲ့ထဲကိုရောက်တယ်ပေါ့နော်ရောက်တယ်လို့ထင်တယ်ပေါ့ချင်းတော့မခွဲပါနဲ့ချင်းတော့မခွဲပါနဲ့ချင်းတဲ့သစ်စင်နေတဲ့လုံးတော်လေးကျွမ်းသွားမယ်ချင်းတော့မခွဲပါနဲ့ချင်းတော့မခွဲလိုက်ပါနဲ့တကယ်နဲ့လုံးအချင်းလေးကိုဆိုပြတာပေါ့ဒါပေမဲ့ဟိုဒါပေမဲ့ဟိုမခိုင်းစမှာတော့ပူအောင်မြင်လို့ပြောမှာပေါ့နော်ဟိုအဲဆိုတတန်းဆိုအခုဆို30ပေါ့နှစ်30ရှိပါပြီပေါ့ဟိုကိုနည်းဆိုတော့ကတော့သူတို့ပြန်တခြင်းတပုတ်အသက်ရှင်နေတယ်ဆိုတော့ကိုတော့ကျင်းတတ်တာပေါ့နောက်ပြီးတော့ဒီလိုကိုတော့ဟိုကိုဆိုတာပဲဖြစ်ဖြစ်ကိုရေးတဲ့ရှင်ပဲဖြစ်ဖြစ်အဲ့လိုဖွင့်တန်ကြရဲသူများကြက်တယ်လို့ပြောရင်ကိုတော့အဲ့ပုံမှာကျင်းတတ်အဲ့ပီတိပေါ့အဲ့ပီတိကိုတော့ဘာလို့မတော့မလဲနိုင်ဘူးကျင်းတတ်ရတာကျင်းတတ်တယ်ပေါ့နော်ဟိုအဲ့အတွက်လဲကိုတို့ကဟိုအားထုတ်ခဲ့ရတယ်အများကြီးပဲလေပြောရမလို့တခြင်းတပုတ်ကိုတို့ဆိုထားပါတော့တခြင်းနေဆိုရင်ပုတ်90တရာလောက်ရှိမယ်ဆိုတာဒါပေမဲ့တကယ်တမ်းအဲ့ထက်မှမှအောင်မြင်တဲ့တခြင်းကဘယ်တော့မှမရှိဘူးဒါကဒီကံတရားတွေအများကြီးဆိုင်တယ်ပေါ့နော်အဲ့တော့တခြင်းတပုတ်အောင်မြင်လို့ဆိုတာလဲမလွယ်ဘူးလေဒါကဟိုတချို့ဟိုအခုခေတ်ကလေးပေါ့ခေတ်စားကကာပါလေးဆိုကြရပေါ့နော်ဘာဖြစ်ရလဲဆိုပါဒါကတခြင်းကိုဟိုဘလို့ကောင်းလဲတတန်းရှိစီတာပေါ့မှတ်ထားပါတော့အမြင့်ဆုံးမှဆိုအခုဝနပြန်ဆိုရဲဟိုအောင်မြင်တယ်ပေါ့အောင်မြင်တဲ့ခါကျတော့ဒီချင်းရဲ့တတန်းကတိုးတိုးလာတော့လူငယ်လည်းပြန်တိလာကြရဲအဲ့လိုအဲ့အတွက်လည်းကောင်းတယ်ပေါ့နော်အခုဆိုလည်းကာပါလေးဆိုကြပေါ့အဲ့တော့အဲ့အတွက်လည်းဟိုအဆင်ပြေပါအဆင်ပြေတယ်လေဟိုကောင်းပါတယ်ဘာလို့ဆိုအဲ့လိုလည်းလှုပ်စေခြင်းလို့ဆိုတော့ဒီတချင်းရဲ့တတန်းရှိစီလာပေါ့ဒါအဲ့လိုလှုပ်တယ်လို့ပြောမှဆိုဒီတချင်းတပုတ်အောင်မြင်လို့ဆိုတာကနကလို့အားဆက်ခဲ့ရတယ်အများကြီးရှိတယ်။အောင်တချင်းတပုတ်ကကိုယ်အပုတ်တရာကျော်ရှိပြီမဲ့အောင်မြင်တချင်းဘလောက်မှတိတ်မရှိဘူး။အဲ့တော့တချင်းတပုတ်အောင်မြင်လို့ဆိုတာရက်ခက်ခဲတယ်။အဲ့တော့အဲ့လိုအောင်မြင်တဲ့ချင်းတွေကိုပြန်ဆိုသလိုအောင်တချင်းတွေပေါ့နော်ထပ်ထပ်အောင်မြင်အောင်လဲထပ်လှုပ်ဆွေးခြင်း။ဘာလို့လဲဒါမှတချင်းတွေအများကြီးပေါ်တော့ပေါ့။ဆိုတော့အောင်မြင်မိသားတချင်းတွေကိုပဲဟိုကာပါဘဲစုံမနေစေခြင်းပေါ့နော်။ဒီအောင်မြင်တဲ့တချင်းတွေကိုထပ်ပြီးတော့ထပ်ပြီးတော့ဝေးဖားစေခြင်းတယ်ထပ်ပြီးတော့အဲ့လိုမျိုးထပ်ပေါ်လာစေခြင်းတယ်ပေါ့နော်အဲ့အဲ့အတွက်လည်းကြိုးစားပေးကြပါတော့ကွာပြောခြင်းတယ်မြင်ဆုံးမတားခြင်းနဲ့မြင်ဆုံးမတားခြင်းနဲ့ရှင်ဒီကမြင်တွေ့မှုတိမကိုဆန္ဒရေးပဲမြင်ဆုံးမတားခြင်းနဲ့မြင်ဆုံးမတားခြင်းနဲ့ကွာအမြင်ဆုံးမှာတော့ကဲဆိုတော့ခုဆဲကြီးတာပါခုဆဲကြီးကသူလည်းရှိမှဆိုးသွားတယ်ဒါပေမဲ့ကိုကဒီတစ်ပတ်ကံတရားခုစီမှလူပြည့်ပါတော့ပါဒါပေမဲ့အဲ့လိုကိုကအခုနောက်ပိုင်းကျစီးနေရေးတယ်ဆိုတော့ကျွန်မအဓိကတော့ကိုကတော့ဟိုကိုကအငားခံနေဆိုပေမဲ့ဒီအကြောင်းအတစ်ခုကိုစဉ်းစားချိန်မှာကိုရှင်နေချောက်လာတာကိုရှင်နေချောက်ပြီးတော့ကိုရှင်နေမှာဘာပြောနည်းနည်းများ
ခံထားလိုက်ရတာပေါ့ခံထားတဲ့ ठी ပါဘူးအဲ့တုန်းကပြန်ထုတ်ရဘယ်တော့ဆိုဟိုအငါခံထားချက်ပြောတော့ညာလဲကုရေကပြန်ထုတ်ရတယ်ဆိုတော့အဲ့အတွက်လဲကိုရောနှစ်ရပေါ့နှစ်ရအဲ့တော့ဒီဟိုညာတော့ပြန်ကိုဟိုခံစားပုံမှာဘူနီပြီးတော့ရေးပါတယ်အဲ့တော့ဒီကိုရှင်ထဲမှာဖြစ်နေတဲ့ဟာတွေကိုညာတော့ပြန်ရေးတယ်ပေါ့နော်ဘာမှမပြောညီလေးပြောဆိုတခြားတချို့ဟာတွေမှာကိုမဖြစ်ပေမဲ့လဲသူများဖြစ်တဲ့ပုံမှာဝင်ခံစားပြီးတော့ရေးတဲ့ဟာလည်းရှိတယ်ဟိုဒါပေမဲ့ခုနကကိုရင်နဲ့ဖြစ်လာတဲ့ဟာအေးတော့ပို့ပြီးတော့ဟိုဟွာဖြစ်တာပေါ့နော်ကိုထုတ်လို့ကိုပို့ကောင်းတော့ပေါ့